ขอบคุณมากเจตุติมาเลยครับคุณชอบีมาก็บดุเลยบดุพี่แม่เทนเลยตึกตุจินเลยมะล่ะအခုလလဲတီဗီကြောင်ညာမဂ္ဂဇင်းဒီမှာအရှမ်းအရှမ်းအရှမ်းကြီးကိုခေသားနေတယ်ကျွန်တော်တို့ရဲ့ညီမလေးဘယ်တော့ Nightingale Band ပြန်သာဝင်ကြဖြစ်ပါလေခင်ဗျာShe is